想过来问几句好，乌拉索八文，单数要破文通过，阿格里来三文的通的那些强盘来的路地啊吧哩。新港子的他妈，阿格里来三文的第二岁数看下的，想过来问几句好，乌拉索，西巴一问几好，乌奥那文的，想过来数要破，中英母好，乌苏子说如果通的你弟弟强盘来的路地啊吧哩。ဒီစမရှိရနေမှာအဂတိလိုက်ဆောင်မှုဥပဒေပုံမှန်ရင်းနဲ့ဥလာဆိုးကို1015နဲ့စီးပွားရေးဝန်ကြီးဟောင်းဦးအောင်တန်းကို1020ရန်ကုန်တိုင်းအစိုးရဖွဲ့တွင်ရမှုဦးဆိုးစစောကို1006နဲ့တည်တည်ချမှတ်လိုက်ကြလို့သိရပါတယ်သူတို့သုံးဦးကိုစစ်ကောင်စီကပြီးခဲ့တဲ့ဇွန်လပိုင်းကအဂတိလိုက်ဆောင်မှုတွေနဲ့အမှုဖွင့်အရေးယူခဲ့တာဖြစ်ပါတယ်သူတို့သုံးဦးဟာမြေကွက်တွေရောင်းချမှုတွေမှာအဂတိလိုက်ဆောင်မှုတွေကျူးလွန်ခဲ့ပြီးနိုင်ငံတော်အတွက်ချက်တန်းပေါင်းပေါင်းနဲ့ချီဆုံးရှုံးနစ်နာစေခဲ့တယ်လို့အရေးယူမှုနဲ့ပတ်သက်လို့သတင်းထုတ်ပြန်ချက်မှာပါဝင်ပါတယ်။သူတို့ဟာစစ်ကောင်စီလက်ထက်မှာရန်ကုန်တိုင်းအစိုးရအဖွဲ့ကိုတာဝန်ယူဖို့ခန့်အပ်တာဝန်ပေးခံရသူတွေဖြစ်ပြီးခန့်အပ်ခံရပြီးတနှစ်ခွဲကာလအတွင်းမှာအဂတိလိုက်စားခဲ့တာကြောင့်အခုလိုအရေးယူခဲ့ရတာဖြစ်တယ်လို့သိရပါတယ်။